ခုတင်ဆက်ပေးမယ့်သတင်းကတော့စာနယ်ဇင်းတွေရဲ့လူလားချက်တွေနဲ့ကိုက်ညီမှုရှိစေဖို့အတွက်ဆွေးနွေးတင်ပြမယ်လို့အမျိုးသားလွတ်တော်ဥပဒေချမ်းကော်မတီမှခရီးပြုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်သူ့လွတ်တော်ကကန့်ကွက်သူမရှိဘဲအတည်ပြုခဲ့တဲ့ပုံနှိပ်ချင်းနဲ့ထုတ်ဝေခြင်းဆိုင်ရာဥပဒေချမ်းကိုအမျိုးသားလွတ်တော်ကိုဆွေးနွေးဖို့ရောက်ရှိလာပါကစာနယ်ဇင်းသမားတွေရဲ့လူလားချက်နဲ့ကိုက်ညီမှုရှိစေဖို့အတွက်ဆွေးနွေးတင်ပြသွားမယ်လို့အမျိုးသားလွတ်တော်ဥပဒေချမ်းကော်မတီကခရီးပြုပြောကြားခဲ့ပါတယ်။ဒီလိုပြောကြားမှုကိုအမျိုးသားလွတ်တော်ဒုတိယဥက္ကဋ္ဌဦးမြတ်ငင်းအမျိုးသားလွတ်တော်ဥပဒေချမ်းကော်မတီနဲ့မြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီတို့ဇွန်လ24ရက်နေ့ကနေပြည်တော်မှာရှိတဲ့လွှတ်တော်မှာတွေ့ဆုံဆင်မှာပြောကြားခဲ့ရဖြစ်ပါတယ်။အခုလိုတွေ့ဆုံမှုနဲ့ပတ်သက်ပြီးစာနယ်ဇင်းကောင်စီယာယီကနေဇွန်လ28ရက်နေ့ကရန်ကုန်မြို့မှာရှိတဲ့စာနယ်ဇင်းကောင်စီရုံးခန်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အဆိုပါသတင်းစာရှင်းလင်းပွဲမှာပြောကြားမှုအရမြန်မာနိုင်ငံစာနယ်ဇင်းကောင်စီယာယီအနေနဲ့သတင်းမီဒီယာဥပဒေချမ်းကိုရေးဆွဲတာဟာစာနယ်ဇင်းသမားတွေအတွက်သာမကပြည်သူအလုံးအတွက်ရည်ရွယ်ရေးဆွဲခဲ့တာဖြစ်တယ်လို့ဆိုပါရယ်။ဒါအပြင်ဥပဒေရေးဆွဲမှုဟာမိမိတို့ရဲ့တမိုင်းသာဖြစ်တာကြောင့်ပြင်ဆင်လိုတဲ့အချက်တွေကိုပြင်ဆင်မှာကပြင်ဆင်သူတွေရဲ့တမိုင်းသာဖြစ်တယ်လို့မိမိတို့အနေနဲ့လွှတ်တော်ရဲ့အဆုံးဖြတ်ကိုသာရယူမယ်လို့စာနယ်ဇင်းကောင်စီအတွင်းရေးမှူးဦးကျော်မင်းဆွေကပြောကြားခဲ့ပါရယ်။စာနယ်ဇင်းကောင်စီအဖွဲ့ဝင်ဦးစော်တက်ထွေကစာနယ်ဇင်းကောင်စီကတင်ပြတဲ့အချက်တွေကိုအမျိုးသားလွတ်တော်ဥပဒေချမ်းကော်မတီတစ်ခုလုံးကလက်ခံကြပေမဲ့အဲ့ဒီအချက်တွေကိုပယ်ဖျက်ပေးမယ်လို့တော့ခရီးမပေးခဲ့ကြဘူးလို့ပြောကြားခဲ့ပါတယ်။ဒီ draft နဲ့ပတ်သက်ပြီးတော့အကျဲချက်ချင်ခံနေရတာကခုရှိမှာ။နံပါတ်1ကကျွန်တော်တို့ရေးဆွဲတဲ့ draft ကမီဒီယာသမားတွေပဲလိုအပ်တာတဲ့ပုံအခွင့်အရေးတောင်းဆိုလို့နေဆိုတဲ့အမြင်ကခုရှိမှာ။နောက်အမြင်ကခုကတချို့အချက်တွေကနိုင်ငံတကာစံနှုန်းတွေနဲ့မညီဘူးဆိုတဲ့အချက်ရှိတာ။ဒါကျွန်တော်တို့ရဲ့ဥပဒေကြောင့်တန်ဖို့ဘယ်လိုအတန်ပေးပြီးတန်ဖို့ချတာဒါကိုကျွန်တော်တို့အားလုံးကဒီအားလုံးကိုဖြောင့်ဝေထားတဲ့ဥပဒေကြောင့်ကိစ္စအကျဲဖြတ်ပြီးတော့မှဒီပေါ်မှာကျွန်တော်တို့ရှင်းရှင်းလင်းလင်းပြည်သူလူထုသိအောင်ရေးသားပေါ်ပြပြီးလိုအပ်မယ်ဖြစ်ပါတယ်အဲ့တော့အဲ့ဒီအခြေအနေမျိုးမှာပဲကျွန်တော်တို့ဒီရဥပဒေဂျန်ပြီးဆုံးနိုင်ပြီး85ရာမြောက်မှာပုံသိချင်းနဲ့ထုတ်ဝေရေးဥပဒေကိုကြားတော့ရုပ်တက်ပေါ်လာတယ်ပေါ်တဲ့နောက်ကိုကျွန်တော်အားလုံးလိုက်သွားတယ်ကျွန်တော်တို့ဥပဒေကြောင့်ပုံပုံပြီးတော့ကျောင်းဝင်တန်းစီအောင်လုပ်ရမယ်အင်းအားတွေပုံနဲ့ခုတွေနဲ့အတိမပြူရင်းနဲ့အဲ့ဒီမှာပါတဲ့မီဒီယာလောကကိုထိန်းချုပ်ဖို့ကျွန်တော်တို့ရည်ရွယ်ထားတဲ့မှတ်ပုံတွေအရာရှိနဲ့မှတ်ပုံတွေဓာတ်ရင်းထံမှာထုတ်ဝေခွင့်လိုင်စင်ကိုတင်ရလို့ဆိုတဲ့အချက်ကျွန်တော်တို့ကပြည့်ပြတ်ဖို့ပဲကျွန်တော်တို့အရှောင်းလုံးအားထုတ်ရတယ်ကျွန်တော်တို့ဥပဒေရန်ရဲ့ကျွန်တော်တို့ finalize ကိုကျွန်တော်တို့အချိန်မပေးနိုင်ဘူးကိုယ့်ဘက်ကိုလုပ်ပါရှင်အဲ့တော့အခုလဲပြီးခဲ့တဲ့လ24ရက်နေ့ကဒီပြည်တော်သွားတဲ့အချိန်ကျွန်တော်ကဒီသူ့တော်ကကိုယ်စလေကောင်းဒီရကျွန်တော်သူ့တယောက်ကကန့်ကွက်မဲမရှိနဲ့အပြည့်ပြုပေးလိုက်တဲ့မီဒီယာဥပဒေကြောင့်ဒီသူ့တော်နဲ့ပြည်တော်စုဥပဒေပြည်တော်စုတော်ကညာ review လုပ်ပြီးတော့ဒီညတ်တဲ့ပြင်ဆင်ချက်ကိုရနိုင်မှာဆိုပြောလေးနဲ့ဖြတ်ပြီးအားထုတ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့မီဒီယာဥပဒေနဲ့မကောင်ဒီဘက်မှာကျွန်တော်တို့ကအားဆက်ရအဲ့တော့ကျွန်တော်ကမျိုးသားတော်တွေ့မြင်တောင်းနဲ့မျိုးသားတော်နဲ့24ရက်နေ့နေ့လယ်တနင်္ဂနွေတွေ့ရတွေ့တော့ကတော့အချိန်ကနောက်ပိုင်းမှာ BNN ကိုယ်စားလှယ်အဖွဲ့ရှိတဲ့အတွက်ဒီ45မိနစ်လောက်ပြည့်နေမှာဒီစာနယ်ဇင်းကောင်စီကလိုအပ်တဲ့အချက်တွေပြောပါဆိုပြီးတော့ကျွန်တော်တို့တွေ့တာတွေ့တဲ့ဒီအခမ်းအနားပေါ်တော့အမျိုးသားသွတ်တော်ဘူရိုကရာဦးမြင့်နဲ့အမျိုးသားသွတ်တော်ဦးရေချန်ကော်မတီတစ်ဖွဲ့လုံးတက်ရောက်တာဒါပေမဲ့အဲ့လိုတက်ရောက်ပြီးတော့သူတို့နားထောင်နေတာကျွန်တော်တို့ဩကရာရဲ့အတွင်းမှုရဲ့တန်တဲ့အဖွဲ့ဝင်တွေကကျွန်တော်လက်ရှိဖြစ်သွားတဲ့ဖြစ်စဉ်အကြံဉာဏ်ရှိပြအဲ့မှာသူတို့နေတဲ့သဘောပေါက်တော့ဘောပေါ်သွားတဲ့အခါမှာသူတို့ကအချိန်ကို45မိနစ်ဆိုတော့မေ့ပြီးမှသူတို့ကြည့်လို့ရချက်တယ်ပြေးတယ်ကျွန်တော်တို့ကတော့ဒီပုံနှိပ်နဲ့ထုတ်ဝေဥပဒေချမ်းထဲမှာပါတဲ့ကျွန်တော်တို့62ခုနှစ်ပုံနှိပ်ဥပဒေကိုပြန်လည်ပြီးတော့အသွင်ပြောင်းတယ်လို့ယူဆထားတယ်ဒီမှတ်ပုံတွေအရာရှိထားရှိပြီးတော့မှပြန်ပြန်ဥပဒေဌာနကခန့်အပ်တယ်မှတ်ပုံတွေအရာရှိရထုတ်ဝေတွေလိုင်စင်ကိုရုပ်သိမ်းနိုင်တယ်ထုတ်ပေးနိုင်တယ်ပြည်တံပေးနိုင်တယ်ဆိုတော့အာဏာတွေသူတို့ရောက်တဲ့ပေးရင်ဒီပုံစီနိုင်ငံတခုရဲ့ဒီမှာထားရှိရမယ်စာရင်းလူလာပြည့်နေပတ်သက်စီရောဆိုတဲ့အချက်ကျွန်တော်ကဒီကထောက်ပြပြီးတော့ကျွန်တော်ဆွေးနွေးခဲ့တာပါဒီအချက်ကိုလူသားတို့တော့ဥရညာကော်မတီတစ်ခုလုံးကလက်ခံတော့ပြီပါတယ်ဒါပေမဲ့သူတို့ကတော့အချင်းချင်းလေးနဲ့ပြောပါတယ်ကျွန်တော်တို့စာနယ်ဇင်းကောင်စီနဲ့လူသားတို့တော့ဥရညာကော်မတီနဲ့တွေ့လို့ဒီကိစ္စကိုစိတ်ချပြဖြက်ရပြီးဖန်ဆောင်လို့တော့သူတို့အနေနဲ့ခဏမပေးနိုင်ဘူးတက်နိုင်တယ်များလူသားတို့တော့လည်းဒီအာဂျင်နာရောက်လာတဲ့အခါမှာသူတို့အနေနဲ့မီဒီယာသမားတွေခံစားချက်နဲ့မီဒီယာသမားတွေလိုလားချက်အဓိကထောက်ပြဆွေးနွေးမယ်ဆိုတဲ့ဒီစကားတော့ကျွန်တော်ရရှိခဲ့ပါ။ဒါအပြင်စာနယ်ဇင်းကောင်စီယာယီကရေးဆွဲထားတဲ့သတင်းမီဒီယာဥပဒေချမ်းကိုဝင်ကြီးဌာနအပါအဝင်ပါတီတွေကိုပေးပို့ခဲ့ပြီးပြည်အောင်စုတန်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တို့ကလွှဲပြီးကျန်တဲ့ပါတီတွေကတော့လက်ခံခြင်းမရှိခဲ့ဘူးလို့သိရပါဗျ။မူလက
တရားရင်ဝင်ကြီးဌာနရေးဆွဲတဲ့ပုံနေချင်းနဲ့ထုတ်ဝေခြင်းဆိုင်ရာဥပဒေချမ်းနဲ့မြန်မာနိုင်ငံစာနယ်ဇင်းကောင်စီရဲ့ရေးဆွဲတဲ့သတင်းမီဒီယာဥပဒေချမ်းတို့ကိုတရားရင်ဝင်ကြီးဌာနကနေတဆင့်လွှတ်တော်ကိုတပြိုင်တည်းတင်ပြဖို့သဘောတူညီခဲ့ပါတယ်။ဒါပေမဲ့သတင်းမီဒီယာဥပဒေကအချက်18ချက်ကိုပြန်လည်ပြင်ဆင်ဖို့အကြောင်းကြားခဲ့ပြီးတဲ့နောက်မှာတရားရင်ဝင်ကြီးဌာနကရေးဆွဲထားတဲ့ဥပဒေချမ်းကိုဥစွာတင်ပြခဲ့ပြီးပြည်သူ့လွှတ်တော်ကအတည်ပြုခဲ့တာဖြစ်တယ်လို့သိရပါပါတယ်ရှင်။